မင်္ဂလာပါအချမ်းကန်အင်္ဂလိပ်စကားစုံများပေါ့နော် as usual ဆိုရင်ခတ်တိုင်းလိုပဲပေါ့ခတ်တိုင်းလိုပဲနော် think twice တစ်ခါပြန်စဉ်းစားပါတစ်ခါပြန်စဉ်းစားပါ take leap ခွင့်ရစီပေါ့ခွင့်ရစီနော် have coffee ဆိုရင် coffee ထောက်ပါ this way ဒီလက် turn right ညဖက်ကိုကွဲပါလေ turn left ဘက်ပေါက်ကိုကွဲပါ keep going ဆက်တွဲပါ keep talking ဆက်ပြောနေပါ what happened ဘာဖြစ်တော့တစလက်ဘာဖြစ်တာလဲပေါ့နော် forgive me ကျွန်တော်ကိုခွင့်လွှတ်ပါ anytime မြင်စအချင်းတွေမဆိုဘူးနော် come here ဒီကိုလာပါအချွတ်ချင်ရင်တော့တရုတ်ရဖို့အထွတ်မြဝေပါဆက်ချိုးတန်းအလုံးဆက်ချိုးတင်ပါတယ်